Nargis cyclone, the name of the law, you know, the road Sudan, Miao, we came out, you know, all other things, all other things, you know, Mavadi Labi, you know, there, and then Baba, they are home, you know, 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 Thank you.
ည်းရှာပွေရရှိလာတဲ့ငွေကြေးတွေနဲ့အတတ်နိုင်ဆုံးထောက်ပံ့ပေးကြမယ်ဆိုပြီးတော့ယုံကြည်ချက်နဲ့တဏှိတံချကြဖို့လိုပါတယ်အခမ်းအနားတစ်ခုပုံမှန်လုပ်နေကြလုပ်တာမျိုးဆိုရင်တော့ဒါမဖြစ်သင့်ဘူးအဲ့တော့အခမ်းအနားလုပ်တယ်လုပ်ပြီးပြန်သွားတယ်မေ့သွားတယ်ဒါမှမဖြစ်သင့်ဘူးနောက်တစ်ခါကိုမိသားစုတစ်ခုလေးပဲကွက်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 ကြည့်ပြီးတော့ထောက်ပံ့နေကြတယ်ဆိုရင်လည်းဒါသဘာဝမကျဘူးအဲ့တော့နာဖဆင်ဆိုးရကတော့သူ့ရဲ့အာနာတီမြဲရေးတစ်ခုတည်းပဲကြည့်ပြီးတော့နာဂစ်ဒီမုံတိုင်းတန်းတင်းတဲ့အချိန်မှလည်းကမ္ဘာအကူအညီတွေကိုပိတ်ပင်တားဆီးခဲ့တယ်ပိတ်ဆို့ခဲ့တယ်ဒီကြားထဲကနေကျွန်တော်တို့တတ်နိုင်ဆုံးကူညီခဲ့ကြတဲ့ဟလာကိုစားကနာတို့လိုပုဂ္ဂိုလ်မျိုးတွေဆိုရင်လည်းထောင်သွင်းအချင်းချခံနေရတယ်ဒီတော့ကျွန်တော်တို့ကဘယ်လောက်ထိလုံနိုင်မလဲဒါကျွန်တော်တို့ပုံမှန်ကူညီခဲ့တယ်ဘလောက်ကြီးပိတ်ဆို့တားဆီးထားပါစေကျွန်တော်တို့ကဒီကြားထဲကနေရအောင်ကို့ပြည်ပြည်အတွက်ကို조사ကြပါစို့လို့ကျွန်တော်ကဒီညတိုက်တွန်းနေဒီကုန်းချုပ်ပါတယ်ကျေးဇူးတင်ပါတယ်ဒီနေ့ကျွန်တော်တို့ဒီမှာလုံးလောက်ရည်ရဲ့ချက်အရင်ကငုံရပါတယ်ဒါကူလာကအရှင်းဆုံးနိုင်ငံတော်ဖြစ်တဲ့ကျွန်တော်နိုင်ငံကိုလောက်ခရောက်နေတဲ့ပြည်သူတွေကူညီဖို့တောင်းပါလက်မခံဘူးကူညီတဲ့အတူပါအစားတော်ကိုစားတဲ့အဆုံးရဆိုတော့ကျွန်တော်တိုင်းပြည်ပဲရှိတော့တယ်။ဒါကြောင့်ကျွန်တော်တို့လည်းစူးစမ်းမှုတွေလည်းဒါမဲ့2008ရွေးကောက်ပွဲကျွန်တော်တို့နားကျဥပစီပုံချာဥပဒေလို့ကျွန်တော်သတ်မှတ်ထားတယ်။ဒီဥပဒေကိုဒီ2010ကိုမှကျွန်တော်တို့မပြောနိုင်ဘူးဆိုရင်ကျွန်တော်တို့နောင်လာနောက်သားကျွန်တော်တို့မျိုးဆက်တွေဟာအင်တိုင်းလေးချက်ကောင်းပါတယ်။ဒါကြောင့်စူးစမ်းဖို့လိုတယ်။ကျွန်တော်တို့ဟာရန်သူဒီရန်သူကြောင့်ပြီးတော့ဒီဆုံးမင်းရဲ့ဆိုတော့ကျွန်တော်တို့ရေဆိုင်ရတဲ့ကွဲဟိုဒီလိုနဲ့ဆိုတော့ဘူးပါလေ။ဒါကြောင့်ဒီနေ့ကျွန်တော်ဆက်လက်တော့မပေါ့ဘူး။ကြံခဲတဲ့မိသားစုတွေနဲ့သူဘာနဲ့ဒီကွဲချောင်းနဲ့ကျွန်တော်တို့တို့တွေဘာသာကောင်းကြောင်းရောက်ပါစေဆိုစူတော်မိသားပို့တဲ့ခါနာဖြစ်တဲ့အတွက်အားလုံးတိတ်တိတ်ဆိတ်ဆိတ်ပုံပေါင်းတိုင်းဒီပါဝင်ကြပါလို့တိုက်တွန်းလိုပါတယ်။အားလုံးကျေးဇူးတင်ပါတယ်။ဝါချက်ပါပြ။ဝါချက်လည်းတော့ကျွန်တော်ဘာမှမတတ်ဘူး။ကောင်းပေးမှတွေ့ပြီးတော့ဆက်ပါမှာ။ဒါပေမဲ့ဒီသက်ရှင်ပြန်နေတဲ့အသံတွေရဲ့ဘဝကိုသိတာ။ဘဝကိုကျွန်တော်ရောက်တဲ့တွေကဘယ်တိုင်းတာလဲ။အမှုပြင်းနေတယ်။ morally ရ၊ materially ရ။ဒါလို့ဒီကဘာလဲ။ကျွန်တော်ကတော့ကျွန်တော်ကဒီဘုံတော့ရဲ့ဒီအတွက်နဲ့ဆက်ပါမှာ။ဒါရှိနေတဲ့တွေ့ရဖို့အလိုကြီးနေတဲ့ပုံစံနဲ့စိတ်ဓာတ်တွေပြန်လည်ဘူးပွားလာဖို့စိတ်ကားတိုက်တာတွေကရော့သွားပြီပဲလေဒါလိုအင်းနဲ့ဘာမှမဖြစ်နိုင်ဘူးသူသာတော့အပ်ပါအဲကြောင့်ဒီလိုလုပ်နေတာဒါကချက်ပါမလေးမဟုတ်ပါဘူးဆန်းနိုင်နေတာကမှလည်းရောက်တဲ့ပမာတွေအကုန်လွတ်ကြမှာဖြစ်ပါတယ်အကြောင်းမလို့ဒီနေ့ဒီကွဲရနေပြီးတော့တယောက်လာအားလုံးတော့ဆင်းနေတယောက်လည်းမဟုတ်ဘူးအားလုံးလည်းလွတ်ကြနေပါเฮ้ยกว่าครับเฮ้ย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 ครับเฮ้